ဖရင်ဝဲဘုံမှာပေါ့နော်ဝင်းဒိုးဆေးဗန်တီနီလေးကိုကျွန်တော်ပြောပြမှာဖြစ်ပါတယ်ကျွန်တော်ဒီအရှိတန်ငန်းစာမှာတော့ကျွန်တော်တို့က VM ဝဲပေါ်တယ်ဝင်းဒိုးဆေးဗန်မတင်ဘူးဟတ်ဝဲ requirement ပြင်ဆင်ခြင်းဆိုပြီးတော့တခုပြောပြလိုက်တယ်ပြီးတော့ကျွန်တော်တို့ Windows OS ပေါ်တယ် VM ဝဲ player ထည့်သွင်းခြင်းပေါ့နော်အဲ့တော့ကျွန်တော်တို့ဒီ VM ဝဲပေါ်မှာမတင်ခင်ပေါ့နော်ကျွန်တော်ဒီ hard ware requirement တွေပြင်ပြီးပြီဆိုရင်ကျွန်တော်တို့ ISO file နဲ့ကျွန်တော်တို့တစ်ခါတည်းတန်းပြီးတော့ window တင်လို့ရပြီပေါ့နော်အဲ့တော့ဘယ်လိုလဲဆိုတာကျွန်တော်ကြည့်တတ်ကြအောင်နော်ဟောဆိုရင်ဒီ VM ware ဖွင့်လိုက်မယ်နော်ဟုတ်ပြီကျွန်တော်ထုံးစံနိုင်မယ် create a new virtual machine ဟုတ်ပြီကျွန်တော် tropical ပဲနေမယ်ဟုတ်ပြီအဲ့မှာမှကျွန်တော်ကအဲဒီမှာကျွန်တော်ရဲ့ဒီ ISO file ကြီးပေါ့နော်အဲ့တော့ကျွန်တော် Windows 7ကိုကျွန်တော်ရေးပြလိုက်မယ်နော် 64 ပဲနော် 64 ပဲဆိုရင်ကျွန်တော်တို့က RAM ကအနည်းဆုံး 2GB ရှိရမယ် Hard disk space storage space ကအနည်းဆုံး20ရှိရနော်အဲ့ဒါဆိုရင်ကျွန်တော် open ပြလိုက်မယ်အဲ့ဆိုရင် Windows 7 64 data ဆိုပြီးတော့ပြတယ်အဲ့ဒါဆိုရင်ကျွန်တော် next နေပြီမယ်ဟုတ်ပြီကျွန်တော် window product ကြီးတွေပါမထည့်တော့ဘူးဒီ personal window တွေပါညာနေဒီ password တွေပါကျွန်တော်မထည့်တော့ဘူးတန်းသွားလိုက်မယ် next ဟုတ်ပြီ don't show this message again ညာကျွန်တော်ဘာမှမလုပ်တော့ဘူးနဲ့ကျွန်တော် yes ပဲပြီးလိုက်မယ် next ဟုတ်ပြီဒီမှာကျွန်တော် minimum disk size ဆိုပြီးတော့ကျွန်တော်ဒီမှာတော့20လို့အနည်းဆုံးပြောရဆိုပေမဲ့ကျွန်တော်30လောက်ပြီးခဲ့ပြီ။ဘာဖြစ်လို့လဲဆိုတော့ကျွန်တော် software တွေတင်ပြီးတော့ RAM မအောင်လို့เนาะ next ဟုတ်ပြီကျွန်တော်ဒီမှာ customer hardware အဲ့ဒီမှာကျွန်တော် RAM ကိုကျွန်တော် 4GB ပေးလိုက်မယ်เนาะပြီးရင်ကျွန်တော်ဒီ processor ကိုကျွန်တော်နှလုံးပြီးလိုက်နှလုံးပေါ့เนาะဒါဆိုရင်တူတဲ့လေးလုံးဖြစ်သွားတယ်เนาะဟုတ်ပြီဒါကျွန်တော်တို့မတင်နဲ့မတင်ခင်ပေါ့เนาะမတင်ခင်ကိုကျွန်တော်တို့အပြင်ဆင်လေးကျွန်တော်လုပ်တာပေါ့เนาะအဲ့ဒါဆိုရင်ကျွန်တော်ပြီးသွားပြီဆိုတော့ finish လုပ်လိုက်ဒါရှေ့တင်နေတာမှလည်းပြပြထားတယ်เนาะခဏလောက်ဆောင်းလိုက်ပါဦးအဲကျွန်တော်အဲ့လိုဆောင်းလုပ်ပြီးပြီဆိုတော့ねကျွန်တော်တို့ window ကတန်းတက်သွားပြီเนาะအဲဒီတော့တန်းတက်ပါပြီနာ started window ဆိုပြီးတော့သွားနေပြီပေါ့เนาအဲဆိုရင်ကျွန်တော် window စပြီးတော့တင်နေပြီပေါ့နော်ကျွန်တော် window တင်လာတော့နည်းနည်းတော့စိတ်ရှိမှရမယ်နော်ဘာလို့ဆိုတော့တစ်ခါတင်ရင်အနည်းဆုံးနိုင်ခွင့်ညီပါလာတော့ကြာတယ်ပေါ့နော်ဒါဆက်ပုံမှန်မှုတည်ပြီးတော့အချိန်ကွာတက်တယ်အဲ့မှာကျွန်တော်ဒီမှာဒီသူတို့ရဲ့ဒီပက်ကေ့ချ်လေးတော့နော်ဒါ Windows 7 Home Basic ရဲ့ Home Premium ရဲ့ Personal ရဲ့ Unlimited ကျွန်တော် Unlimited ပဲပြီးလာမယ်နော်ဒါ feature ပုံစံပဲပေါ့ဒီက next ဒီတရားပြည့်မှာကဲဝင်လို့အစ်စ်တင်တဲ့အတိုင်းပုံစံပဲကျွန်တော်တို့တော့အချိန်ကိုနည်းနည်းပြရမှာပေါ့နော်။ဘာလို့ဆိုတော့ဒါ virtual ဆိုပေမဲ့တကယ် reality အတိုင်းဖြစ်နေတဲ့အတွက်နည်းနည်းတော့ကြာမှာနော်
base ချက်ကျသွားပြီပေါ့နော်ဘာမှမလုပ်နဲ့နော်ဒီမှာရေးထားတဲ့ဟာလေးတစ်ခုရှိရဲ့ဒီ sonar ဒီနားမှာဒီ control a နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ ready ready လုပ်လို့ရဆိုတော့ဒီထဲကနှိပ်ဝင်လိုက်တယ်ဒီအပြင်ကိုထွက်လို့မရဘူးပေါ့နော်ဟော control order နဲ့ကျွန်တော် control order နဲ့မှာကျွန်တော်တို့ထွက်လို့မရဘူးဆိုရင်ဒါဝင်လို့တင်နေမှာလို့ဘောနော်ကျွန်တော်ဆက်ပြီးတော့သုံးနေမှာဆိုရင် control order နဲ့ထွက်မှရမှာနော်ဒီနေရာလေအဲ့ဒါဆိုရင်ကျွန်တော်ဒီမှာ window တင်လို့ပြီးသွားပြီပေါ့နော်အဲ့တော့ window တင်လို့ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ screen ကိုချုပ်နှံချင်လုပ်ရအောင်နော်လို့တလို့လေးလုပ်လို့ရတယ်စကွန်ရုံးတွေပေါ့နော်ဒါတော့ဝယ်ရမှာရပြူးတွေမှာချင်းချင်းတက်မယ်ဖူးစကွန်ဖူးစကွန်မဟုတ်လေဒါတော့ပဲအဲ့တော့ကျွန်တော်ဒီ Windows 7တင်တဲ့အပိုင်းလေးပေါ့ပြီးသွားပြီပေါ့နော်အဲ့တော့နောက်ပိုင်းနောက်သင်ခန်းစာတွေမှာကျွန်တော်ဒီ Windows 7ဒီအပေါ်မှာပေါ့နော်ဒီเพียงไว้บนมามาจนกว่าซอฟต์แวร์นี่โบลูรันเนี่ยสรเอาจนถัดไปก็เปลี่ยนไปทํามาဖြစ်ပါတယ် Windows installer တက်လာတယ်ဒါပေမဲ့ကျွန်တော်ပိတ်ချလိုက်မယ်เนาะရှုလို့ရနော်ဒါမှမဟုတ်ကွန်ပျူတာခေါ်ကြည့်လိုက်မှရတယ်နော်ကျွန်တော်ရှတ်ဒေါင်းလေးချလို့ရတယ်ပေါ့
လုပ်လို့ရတယ်ဒီမှာကျွန်တော်နောက်ပိုင်းကျရင်မြန်မာသာဖောင့်သွင်းနည်းတွေပါကျွန်တော်ဒီပုံမှာကျွန်တော်ထပ်ပြီးပြပေးမယ်နော်ဒီနေ့သင်ခန်းစာတွေကတော့ဒီတော့ပါပဲเนาะအားလုံးပဲကျေးဇူးပါကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးပါဦးเนาะ